အိမ်ကကျွန်တယောက်နဲ့သူကရီငန်းနေပြီးသားမိဘတွေမသိအောင်တာဝတိမြို့မှာအလွတ်မှချမ်းသာကြွယ်ဝတဲ့တတိတူရဲ့သမီးပဲသူမှမောင်လေးတယောက်လည်းရှိတယ်ဒါအချိန်တန်ရွယ်ရောက်တဲ့အခါကျတော့မိဘတွေကနော်အမျိုးတူတတိသားတယောက်နဲ့ပေးစားဖို့ကြိုးစားကြတာအဲ့လိုကြိုးစားတဲ့အချိန်မှာသူကအိမ်ကကျွန်တယောက်နဲ့သူကရီငန်းနေပြီးသားမိဘတွေမသိအောင်နော်မိဘပေးစားတဲ့လူမယူနိုင်ဘူးဆိုတာသူ့စိတ်ထဲမှာဆုံးဖြတ်ချက်ကြတဲ့အတွက်ကြောင့်ဒီကျွန်နဲ့ပြေးကြတာပေါ့နော်ဝေးကြီးတနေရာကိုရောက်အောင်ပြေးကြတာအနီးနားမှာရှိလို့ရှိရင်လည်းပဲဒါအသက်ခံရနိုင်တယ်အဲ့ဒါနဲ့နော်ကိုယ်ဝင်ရလာတဲ့အခါမှာနော်မိမသားတို့ရဲ့ထုံးစံဒီသားဖွားရမယ့်ကိစ္စအလွန်တရာမှစိတ်ကိုချင်းချောက်တယ်တဘာကိုတန်းပြီးတော့သူအမှတ်ရတော့ဆိုတော့မိဘတွေကိုပဲအမှတ်ရတယ်အဲ့ဒါနဲ့မိဘတွေဒီသွားမယ်ဆိုတော့လင်းဖြစ်တဲ့လူကဘယ်လိုက်ရဲမလို့သူ့သေးတွင်သူတူးတယ်လို့ဖြစ်မှာပေါ့နော်အဲ့ဒါနဲ့ဒီမိမကိုတားတယ်မရနောက်တော့ကြောက်ကြမသိအောင်မွေးကနေမှာအဲ့ဒါသူ့မိဘတွေရှိရမိဘဟာဘလောက်ဖဲသားသမီးကိုမုန်းတယ်ပြောနော်တကယ်အရေးရဲ့ကြောင်းရဲ့ဆိုလို့ရှိရင်ဘလို့မှပြစ်နိုင်မှာမဟုတ်ဘူးဆိုတာသိတဲ့အတွက်ကြောင့်အဲ့ဒါမိဘတွေရှိရကိုသူသွားတယ်သွားတဲ့ခါကျတော့ယောက်ျားကမိန်းမမရှိဘူးဆိုလိုက်ရှာတဲ့အခါမှာလမ်းမှာတွေ့တဲ့အခါကျတော့ကလေးလေးကမွေးပြီးနေဘယ်မှာမွေးတုံးဆိုတော့လမ်းမှာပဲမွေးရတယ်ဟောအဲ့လိုမွေးတဲ့အခါကျတော့ဒီလင်းယောက်ျားကဒီကလေးလေးမွေးဖို့အတွက်မဲဟာမိဘအိမ်ကိုပြန်တာပဲမဟုတ်လားအခုကလေးလေးမွေးပြီးပြီဆိုတော့မိဘအိမ်ပြန်စီဟာမလိုတော့ဘူးဆိုပြီးတော့မိန်းမကိုချော့မော့ပြီးတော့ပြန်ခေါ်သွားအဲ့လိုထင်းရှာတဲ့အချိန်မှာယောက်ျားဖြစ်တဲ့လူကငွေကြိုက်တယ်ငွေကြိုက်ပြီးတော့အဲ့ဒီနားတင်ယောက်ျားသေနေပြီပထမအချိန်ကလို့သူသွားတယ်သွားတော့ယောက်ျားဖြစ်တဲ့လူကလည်းပဲဒီမိန်းကလေးသွားလိုက်မယ်ဒီမိန်းမသွားလိုက်မယ်ဆိုတာကိုရိပ်မိတယ်အဲ့ဒါနဲ့သူအိမ်ကြည့်တဲ့ခါကျမိန်းမမရှိတော့လိုက်ရှာစောစောကလမ်းအတိုင်းပဲတွေးပြန်တယ်ဟုတ်လားအဲ့ဒီတွေးတဲ့အချိန်မှာတော့ကလေးကမမွေးရစေဘူးဟုတ်လားအဲ့ဒါနဲ့ဒီယောက်ျားဖြစ်တဲ့လူကအိမ်ပြန်လိုက်ခဲ့ဖို့သူကလည်းဟိုသွားဖို့လူပြောနေကြတော့မှဘာဖြစ်လာတော့ဆိုတော့မိုးကြီးအကြီးအကျယ်ရွာတယ်တဲ့နော်ကန်စုံမသွားရမိုးလိုက်လို့ရွာဆိုတာအဲ့ဒီမှာစဉ်းစားရနော်စကားလေးတစ်ခွန်ဖြစ်လာပုံရတယ်ပေါ့နော်အဲ့ဒါနဲ့ဒီလင်ယောက်ျားဖြစ်တဲ့လူကနော်ပြန်ဖို့ပြောပြန်လိုက်ဖို့ပြောနေတော့မိုးကရွာတဲ့ခါကျတော့ဒီမိုးလွတ်ရနေရလေးမှာမိုးခိုကြရင်းနဲ့မိမဖြစ်တဲ့လူကကမ္မဇလေးလှုပ်တယ်အဲ့ဒီကြတော့မှတခါတည်းဒီမိုးရွာထဲမှာပဲနော်အရေးရှိတဲ့နေရာလေးမှာဖြစ်တယ်လို့လေးပဲဘာလို့ရတော့မိဖွားရတယ်အဲ့ဒါမိဖွားပြီးပြီဆိုတော့သွေးနုသားနုနဲ့နော်ဒီမိမဖြစ်တဲ့လူကမီးလှုံဖို့အတွက်အနှွေးတက်ရဖို့အတွက်ယောက်ျားဖြစ်တဲ့လူကဘာလို့ရတော့ထင်းရှာရတယ်ပေါ့နော်အဲ့လိုထင်းရှာတဲ့အချိန်မှာယောက်ျားဖြစ်တဲ့လူကငွေကြိုက်တယ်ငွေကြိုက်ပြီးတော့အဲ့ဒီနားတင်ယောက်ျားသေနေပြီမိမဖြစ်တဲ့လူကနော်ကလေးလေးတယောက်ကလည်းနှုံညာလေးရလဲငယ်ငယ်လေးရတစ်ဖက်အခုမှမွေးကင်းစားလေးရဲရဲလေးရလဲတယောက်ဘလောက်ဒုက္ခများမလဲစဉ်းစားကြည့်မျက်စိထဲမြင်ကြည့်ပေါ့နော်အဲ့ဒါနဲ့ယောက်ျားကိုမျောရင်းနဲ့မိုးသာလင်းသွားတယ်ယောက်ျားပြန်ပြီးတော့ရောက်မလာတော့